listing process listing
security company ya tawon shi de pogoe ri ko interview lout da re asa shi de nila maw myo so ne chanaw ga sit sei da phit par de dilo sit sei pi lo di share re ko a mya pi su ko yang cha tin mi a long pye song ne lo yu sa ma store chain ha di company ko listed company phin ne lak khan lai da phit par အဲ့တော့ digital company ဖြစ်တဲ့လက်ခံတဲ့အခါမှာရန်ကုန် store chain အနေနဲ့စတင်ပြီးတော့လက်ခံတာနေပြီးတော့ဒီ company ကို listed company ဖြစ်တဲ့အတည်ပြုတဲ့အထိကိုကျွန်တော်ကအနည်းဆုံးအဆင့်9ဆင့်လောက်ကျွန်တော်ကဖြတ်သန်းရပါတယ်ကာလအဖြစ်ဆိုတော့တစ်လကိုရနေနှစ်လလောက်ကျွန်တော်တို့အချိန်ယူပြီးတော့ပြင်ဆင်ရပါတယ်အမှတ်တင်နေနေကတော့ company အနေနဲ့ကျွန်တော်ကြိုတင်ပြင်ဆင်မှုတွေလုပ်ရမယ်နံပါတ်1ကကျွန်တော်တို့ဒီ full scale preparation တွေလုပ်ရမယ်ကုနာပြောတဲ့ law firm တွေ audit firm တွေ security house တွေနဲ့ကျွန်တော်ကြိုးတင်ပြဿနာတွေလုပ်ရမယ်။နောက်ပြီးရင်ကျွန်တော်တို့ final preparation လုပ်ရမယ်။အဲ့ဒါပြီးရင်ကျွန်တော်တို့ရောင်း store ချင်းကို listing တင်ရမယ်။အဲ့တော့ listing တင်တဲ့အခါမှာလည်းကျွန်တော်တို့နှစ်ပိုင်းကွဲပါတယ်။ stock share တွေအစ်စ်ထုတ်မှာလား။ငွေကိုယ်တွေကထုတ်ထားတဲ့ stock တွေကိုပဲ listing လုပ်မှာလားဆိုတော့နှစ်ပိုင်းကွဲပါတယ်။အဲ့တော့အဲ့ဒီအချိန်မှာ stock တွေအစ်စ်ထုတ်ရောင်းမယ်ဆိုရင်လည်းအစ်စ်ထုတ်ရောင်းတဲ့ process ကိုကျွန်တော်တို့ဒီ security house တွေကနေပြီးတော့ကျွန်တော်တို့အများပြည်သူရောင်းချတာကိုလုပ်နိုင်ပါတယ်အစ်စ်ထုတ်မြောင်းဝင်တဲ့ငွေကိုရဲရှိတဲ့ stock တွေကိုစည်းဝင်မယ်ဆိုရင်လည်းဝင်လို့ရပါတယ်အဲ့ဒါပြီးတာနဲ့ရန်ကုန် store ချင်းဟာခုနပြောတဲ့စည်းဝင်ဒီ share တွေကိုအလုံးကိုကျွန်တော်တို့ကလက်ခံလိုက်ပါတယ်လက်ခံပြီးတော့ဒီ share တွေကိုကျွန်တော် physical share certificate တွေကနေပြီးတော့ digital ဘောကကျွန်တော်ကပြောင်းလိုက်ပါတယ်အဲ့ဒါတော့ကျွန်တော်တို့က dematerialization စနစ်လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ physical ဘောကနေပြီးတော့ကျွန်တော် digital အဆင့်ကိုကျွန်တော်ဖြတ်သန်းပြီးတဲ့နောက်ပိုင်းမှာတော့ဒီ company ရဲ့ share တွေကိုကျွန်တော်တို့ကလက်ခံပြီးတော့အရောင်းဝယ်လုပ်တဲ့ listing process ကိုအောင်မြင်စွာကျွန်တော်ဖြတ်သန်းပြီးမြောက်ပြီးဖြစ်ပါတယ်အဲ့တော့စုစုပေါင်းအနေနဲ့တော့ဒီ company ကနေပြီးတော့ကြိုတင်ပြင်ဆင်မှုအဆင့်ထုတ်တာနဲ့ရန်ကုန် store ရှင်ကိုကျွန်တော်ရောက်တဲ့အဆင့်ဟာစုစုပေါင်းပြင်ဆင်ရမယ်စုစုပေါင်းပြောရမယ်ဆိုရင်တော့အနည်းဆုံးတစ်နှစ်ခွဲနဲ့နှစ်နှစ်ကြာမှအချိန်ယူပြီးတော့ပြင်ဆင်ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်အပိုင်း3အနေနဲ့ရန်ကုန်စတော့ရှင်ကိုစည်းဝင်တဲ့အဆင့်တွေတင်ပြခြင်းပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်